jumaru di yuba yong ha jumaru atata go khain khan si de yuba yong ga jumaru go phaya thakin ba chang pe de le so yin jumaru ye atwin lu go khain khan si chin lo phit de chan sa ma chi chi me so lo shin yin phaya ga lu re go yuba yong pe dai ma lu re ha po pi lo ti sao pe chin khan ya de lu re ha yuba yong song shong nai ma yuba yong ma shi dai ma shong nain chin go Kanzayari, Surago, Jumaru, a jane jane, dream yara, pite. Dajamulo, Jumaru, you buy yum shire luri, people lure. You buy yunga Jumaru, kind canzi. Idre la luria, Tomia jan, candy thongs and nema, moshi dao moma, duabiro piane tweeda, yet jalari a kama. Through you buy yum sabi, you piaula jai. Palolo amamatirobu, throw go usam nide, moshi guledrum mienobu. သူတို့ကိုလမ်းပြနေတဲ့ဖရာသခင်ကိုလည်းသူတို့မမြင်တော့အဲ့ဒီခါမှာစတင်ပြီးတော့သူတို့ဟာသူရဲ့ရှေ့မှာထားဖို့ရန်အတွက်နွားရုပ်ကိုလှုပ်ပေးပါဆိုပြီးအာယုံကိုတောင်းဆိုလာတယ်ဆိုတော့ကျွန်တော်တို့မြင်ရတယ်အတောက်ကြည့်မယ်ဆိုရင်လူတွေဟာတစုံတစ်ခုကိုကြည့်ပြီးတော့သွားလာတယ်တစုံတစ်ခုကိုမြင်ပြီးတော့အဲ့ဒီနောက်ကိုလိုက်ချင်တဲ့သဘောရှိတယ်ဆိုတော့တွေ့မြင်ရတာဖြစ်တယ် အဲ့ကျမတို့လူတိုင်းပဲဖြစ်တယ်ဒါကเนาะကျမတို့ကိုယ်တိုင်ပင်လေလူတိုင်းဟာနေ့တိုင်းမှာအသက်ရှင်တဲ့အခါမှာယူပါယုံတစုံတစ်ခုရှိပြီးတော့သွားလာကြတာဖြစ်တယ်ယူပါယုံတစုံတစ်ခုမရှိဘဲနဲ့သွားလာရတဲ့အခါမှာကိုယ့်ဘဝမှာအတိတ်ပဲမရှိသလိုခံစားလာရတယ်အဲ့အတွက်ကြောင့်ဘာလို့လဲဆိုတော့မှားယူနေတဲ့ယူပါယုံနေစတင်ပြီးတော့ထားလာဣသရေလလူတွေကတော့ ကြည့်ပါကျမတို့ဟာယူပါယုံတစ်ခုထားလာပြီဆိုရင်အဲ့ဒီယူပါယုံအတွက်ဘာမဆိုအနံဖို့ရအစဉ်သင့်ရှိတယ်ဆိုတော့ကျမတို့တွေ့မြင်ရတာဖြစ်တယ်ဒါပေမဲ့တို့ကတော့ 1 day စရာတော့မှားယူနေတဲ့ယူပါယုံအတွက်တို့ဟာအနံနေတယ်ဆိုတာမြင်တွေ့ရတာဖြစ်တယ်အဲ့တော့เนาะကျမတို့ဒီဖြစ်ဖြစ်မှာယူပါယုံမရှိရင်လူတွေဟာဆုံးရှုံးချင်းတို့ရောက်တယ်ဆိုတော့တွေ့ရဒါလည်းကျမ်းစာမှာပြောပြထားပဲဖြစ်တယ်တု
muga mingala shi no gobeto shi biro toalare dugaro mingala shi leme biare do meshibene toalare dugaro acho ne leme song shong leme so a doya diare do suraga tania pimpio mesoin payaye zagaro pite vision suraga payasigani la do pimpia chepipare on luye ninjane yao mienam hopabu biare do payaye zaga pipare payaye lambia genlole core payaye prophet buchelule core di payar kentangani lare yubayo pimpia chim payasaga paya lambia chim payaye prophecy rego Jumaru bua tatama, machine. Erago jumaru, mamien nobu so yen. Damo jumara, masha puebu, msanga pu, ariane patapiro a terima nea petara, machibu so yen. Luha papi merele, song shon lime. Without vision, people perish. Luriha, song shon lime. A jubayo machire duriga, tania pimpioame solution, panai machire duripide, paya the game pumbia, jubayo machire duriha, panai machire luripide, adrejamlo, truha, jiweja machire lulole core, thru toyame niale machibu, toyame nia machibu, pite adrejamlo, bemale matuabu. Orebla toyame nia bama matire kama, bemale matua, bema matuare kama, bawaga beguma, mejaudo. Piad Kentrogo di Logama at the Shinziraha. You buy yon shire, Dabi may any you buy yon with sharp wage machine at work. Any you buy yon with material at Raja. Now so ma, Begoma Kajime yau penne, Logama, a debe, maybe, lay out bureau, Pianduaja, a pity. Er Jamaru di, you buy yon maid or do me am a people lure. Jabang, I you buy yon shire do piame. Amen. Ero yubayong shire du piamabe, jamaro bandong dang ti ang yame. Tatam polu up your pelibi oasa, can you do ang a satong salima? Ni goro ngakai mimi who go go matendole, ngapu do amu de kuhumuga, now jado a yarugo mape, shina shido a yarugo, can lanyue, yeshu crit up in piakin, the atta yama koro mujinis sign no sugo yajinga, bandong dang do, nga like be. Ame, poluga yubayong shire.
a s h i m a to tatare pano n i g h she did a jamulo, t h one a pano n i g h yaw on to like ye nine. Pajangle, you buy on pite, she did a trajam. Ame, visionary pite a trajam, t h one you buy on she do pillow, pano nine would yaw on ye nine. Then a jamaro di, you buy on she did to pimabe, payad can tatare pano nine go, jamaro yaw on ye nine ma pite. Or jama pure kama, you buy on lo sore kama. Jamari anaga panango pura le pitalo. Jamari division nyenjin ule jama pioni la pite. Peat means a gapiore kama nilani a mumu shibare. And di yaule jama a changing bioke with dinimale the copian le bido three page in a peat nga jamaru zagapiore kama. Mianjin the Kurin is a gapiora room hopao. To be a tano would judge and a less a gapiore. Jamari him a kanzaja apin zagapiore. A tea to eat apin piakin zagapiore. Jamaro Lurima five senses re piakin bait hare. Ayon cancer in Nakushi. D the bawa lumale. Ayon cancer nick she the lumu. Winyan lumale. Ayon cancer nick she da pite. A e take a ma. Jamaro a mianzore. Seeing no. Jamaro. Seeing so re amyin the ma vision so re phaya khin pe re yu ba yong ba re aim mat de ba re jumaru phaya khin la phwin pya do yu ba yong open vision so re a ya re ba re a ri pyin bwin phit chin so re no eight the wet no the wet lo myo chi ni do da mae eight no ni de a chain ma be myin mat de aim mat myo no a ri a ya myo ko le phaya khin pe nai ne so re chang ni jumaru pi kae de talo a le la khe de a phaya eight the Any a yari ha, Jamaru go payat can mien zedo, a yari pite. A prophet di ha, miene, mien do do dai ha, prophet pite. Then make prophet dangaro, mien do do maho. Palujama di lobiona ile solution, a chodo prophet diga, mien biro, payat can message go yashira, mobene, the khatia, ma jajan apjale, payat can tangani lare, message go through hayashi de de. I mean, mien do do dangar prophet pite. No Jamaru, a chod lurido dom yamaha, through miene, kapiat can gong. Pointed out through Mine, Genduri, Barry, a little lonely, so Nepe, Gupiak, and Mienzere, you know, Eli Shellumu, to Yenduri, Wine, Kama, to Hamine, to Genduri, Gomienalumu, the Pama Lebe, Piat, Gang in the Manigule to Mine. I mean, Mimia, Winnie, and Nene Mego, Mine. Then a Jamaru, Alongale, Mien Puya, a drop Piat can call Hado Duri, Pete. Hallelujah, you buy your Nego Jamaru, Hamienine, Piat can Pimbiare, a Mette, Jamaru, Mienine, Jamari, a Mette, Apile, Piat can Zagabiore, a Choluri Hangaro, a Mamada, a Maganga Satan Lopima, Hoba, a Chodo, a Mette, Jamaru Zadi, and Lara, a Mette, she the Lumu, Chodo, a Mette, Garo. Can Tangani Lare, a medip chitty. I mean, Dijam Yarichmaru now by Malay, Pobu, a dizzy swinny doma chitty. I mean, Dinema Mazu, Jumatizi, Jane, Yangaro, Jimaru di, you buy young Yana in the Dure Pite, you buy young machine, yes, silly me, you buy young shire dugabe, Paya the Kim Pinson had a band on dangu, Jau on, Dinema chitty. Hallelujah, a polo pure the lobe, Paya can piare, you buy youngu, band on night, Jau. Jono Jama Pina and Poyan, Rapia Mazaba, Lujumaru Sakapoy and Ralure. Hallelujah. Ame, Eri Jupayan, Wujumaru Sangapo Lure. Guru Jono Jama Pando 90. Piame Jupayunga Bales will be Payalkin Tama, Jumaru Shapui Poyandra, Lu Adap Chete. Ame, Jota at the Dama, Tuha, Payalkin Tangani, Lare, Jupayung Lekanyashi. Eri tu Yashi Niaro, tu a metema pite. Tu denya a day come up, Payalkin, tu Jupayung Bede. Gabaujan can you don't the con, and in Nagani Kuma, Jumaru Niare, to the Wajia, Gabaujan can you don't the con in Aniko. Yoda the a mekum, Niwe, a coro up and pure the pin. Throw the tie. Mongjai, a mecco, a beto, pian pio de ni humuga. Geno miado, a mecco, not ham javalo. Geno do the lay and I call line go see you in nijazin. Geno call line the tabi, met that need the pian. Then no he call line the wine yet. Geno call line go shiko jadi who pio so lay. Niguman maro, yota yare, a mecate go count it, a map chede. Do I any a met a dwelle to ha? Say a jide, any a met. To the gay say winsare, tambo tare, so mea, dajan to lurio piampio pia. Tomorrow, let tomorrow met a mati with tambo tabu and the lure. A churia, menamone, a mug, mammy buya, no majozabu, chai tabu and no majozavene, maybe like a miar. A jamal miaz on a piak, a matine, tomorrow page and a message she she. Yota gadimatu, a mago to a net damapiama, to nale maleba, dametu a mago to.
tambo tar. Then tomorrow, a matigo namely die. Tomorrow, tambo matabu and drum ho. A choria, a matim yimbe me, tambo matare, not namely, it was on tambo matare, come, a matia through the pama, a chumishi pilla. Yota got to mea, a mo, namely be made to tambo tire to nema, to nale queen abbey, piaga, any nepe ma, to go piano, be the meta yesi, upset. Ame, to a mo tambo tabro, to ni gori bobia. To a young count, a mapi be me, a gori, a trucaro. သူတို့အတွက်ငါတို့ကတူကိုရှစ်ခိုးရမယ်ဟုတ်လားငါတို့ရဲ့ကောက်လိုင်းတွေကသူ့ရဲ့ကောက်လိုင်းကိုဥညွတ်တယ်ဆိုတော့ငါတို့ကသူ့ကိုဥညွတ်ရမှာလားဆိုပြီးတော့ညီအကိုတွေကခံပြင်းကြတယ်စိတ်ဆိုးကြတယ်မနာလို့ဖြစ်တယ်မုန်းတီးကြတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်အထက်ပြီးတော့သူကနောက်ထပ်အိမ်မက်လည်းထပ်မက်တယ်နော်အဲ့တော့ကျွန်တော်တို့စက်ကြည့်မယ်ဆိုတော့တဖန်အိမ်မက်ကိုမြင်မှန်၍အကိုတို
ကိုယ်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 
ne ani aim mat chang tu ko nyu su de ani aim mat chang tu ko yang sa bo yan a twa phit la mai swe chi ba tin ye aim mat ha blao thi de go ba le so yin tin ye aim mat ko yan tu chao da phit de ani aim mat ko yan tu chao de a twa chang aim mat ma pye song la pho yan a twa yan tu ha a chi che a lo lo do de jmaw lo wa da ko ye aim mat ko tan bo ma tha da ရန်သူကတိရဲ့အဲ့အိမ်မက်ဟာတကယ်ဖြစ်လာမယ်ဆိုတာတိအဲ့ဒီယူပါယုံဟာတကယ်ဖြစ်လာမယ်ဆိုတာတိအဲ့ကျွန်တော်တို့ရဲ့ယူပါယုံတွေဟာတန်ဖိုးကြီးတယ်အဲ့အိမ်မက်ယူပါယုံတွေကိုကျွန်တော်တို့ဟာကင်ဆွေးထားဖို့ရန်အတွက်လိုအပ်တယ်ဖခင်ကအကြောင်းမဲ့ဖွင့်ပြတာမဟုတ်ဘူးကျွန်တော်တို့ကိုယုံကြည်ခြင်းထားစေခြင်းလို့ဖွင့်ပြဖခင်ကအကြောင်းမဲ့စကားပြောတာမဟုတ်ဘူးယူပါယုံနေအိမ်မက
ကျမရဲ့အတ္တတာမှာကျမအသက်18နှစ်မှာယေရှုကိုမိမိကယ်တင်ပိုင်ရှင်ဖြစ်ကျမလက်ခံရရှိလာအသက်17နှစ်မှာစပြီးတော့ကျမယူပါယုံတခုရတယ်ကျမရဲ့အိပ်ရပေါ်မှာကျမဆူတောင်းနေရင်းနဲ့ဖခင်ကကျမမိတယ်ကိုရောကျမရဲ့အနာဂတ်ကပါလဲကျမဒီတိုင်းပဲဆက်ပြီးတော့သွားရမှာလားတနေ့တနေ့အလုံးလုံးလိုက်နော်ဖခင်ရဲ့အမှုတော်တော့တစ်ဖက်ကနေတော့ဆောင်းပါတယ်အနေငယ်ပဲဖြစ်တယ် တဲ့တော့မှာခဏအချို့မှာကျမပါဝင်တယ်ဒါပေမဲ့ကိုရောကျမဒီလိုပဲဘဝကိုမပြီးသွားခြင်းကျမကိုရောအတွက်ဖြစ်ခြင်းတယ်တမီးကိုကိုရောသုံးလို့ရတယ်ဆိုရင်သုံးပါဖခင်ကတမီးရဲ့အနာဂတ်ကပါလေဖခင်ကိုကျမမေးတယ်ကျမတို့ခိုင်ခန့်တဲ့ယူပါယုံကိုကျမရှာတယ်ဖခင်ခင်စီမှာရှာတယ်အဲဒါဆိုရကောင်းတယ်အိညာမှာဖခင်ခင်ကကျမကိုအတွေ့ခံတယ်အကြောင်းကျမအားပေးခြင်းနဲ့ညီကိုမောင်မတွေအားလုံးတင်ဘဝအတွက်ခ
phaya yubayong ko sha de du re ko myin se do phaya sa ngat de du re ko yaung ye se de phaya thakin phit de a chain maw mya soa chuma phaya ko kho rai ma phaya thakin thu de phaya thakin ma thu de a chain ga chuma ma sha de a chain me chuma ma sha lo da phaya ma pyo da phaya thakin sha de a chain nai ma ro phaya ga chuma o myein sa ga pyo de din mai swe le thoni la ga me phaya thakin mai swe sha me so phaya thakin mai swe a twei khan lai me mai swe ko myin se lai me hallelujah tin bwa a twa khan khan si me yubayong ko phaya thakin si ma sha ai nya ma chuma phaya ga chuma o phwin pya de yubayong the ma chuma kan che de khu ma pye ni de ကျမရဲ့ နောက်မှာ လူငယ်တွေ အများကြီး က လိုက်လာတယ်သူတို့ကို ကျမ ဘယ်လို ပြေး ရမလဲ ဆိုတာ သင်ပေးနေတယ် အဲ့ ယူပါယုံ က တကယ်လို့ simple လေး ပါပဲ စက္ကန့် အနည်းငယ် လေး ပါပဲ တနာရီ လောက် ကြာတဲ့ ယူပါယုံ မျိုး လည်း မဟုတ် ပါဘူး ကောင်းကင် ဖွင့်လှစ် ပြီးတော့ တခါတည်း ကောင်းကင် တမန်တွေ ညောက် လာတာ လည်း မပါပါဘူး ကောင်း အဲ့ဒီ ကျမရဲ့ ယူပါယုံ ထဲ မှာ ရိုးရိုး ရှင်းရှင်း လေး ပါပဲ ဒါပေမဲ့ အဲ့ ထဲ မှာ ဖျားခင် ရှိ တယ် ဆိုတာ ကျမ ခံစား လို့ ရတယ် ကျမ သိတယ် ဖျားခင် ဖွင့် ပြတဲ့ ယူပါယုံ ဆိုတာ ကျမ သိတယ် ဘာလို့ ဆို အဲ့ ချိန် မှာ ကျမ ကိုယ်တိုင် suit down ပြီးတော့ ဝိညာဉ်တော်နဲ့ ကျမ မိတ္တဟာယ ဖွဲ့ နေတဲ့ ချိန် ဖျားခင် နဲ့ ကျမ မိတ္တဟာယ ဖွဲ့ နေတဲ့ ချိန် ဖြစ် တယ် အဲ့ ယူပါယုံ က ကျမ အတွက် ဖျား ဖို့ ပြ တယ် ဆိုတာ ကျမ ရှင်းရှင်း လင်းလင်း သိတယ် ဖျားခင် ကျမ အမှ စကား ပြော တယ် ဆရာ မင်း ဒီ ယူပါယုံ ပုံ ရိပ် ထဲ ရ လို့ ပဲ လူငယ် တွေ များ စွာ ကို ဥ ဆောင် တဲ့ သူ ဖြစ် လာ မယ် လူငယ် တွေ များ စွာ ငါ ရဲ့ နိုင်ငံ တော် ထဲ မှာ ဘလို့ အမှု တော် ဆောင် ရ မလဲ ဆိုတာ တွန် တင် တဲ့ သူ ဖြစ် လာ မယ် မင်း ကို ငါ အဲ့ဒီ အတွက် ရွေး ကောက် တယ် ဆို ပြီး ဖျား ကျမ ကို စကား ပြော လာ တယ် တကယ် လို့ ကျမ အဲ့ ချိန် မှာ ဘာမှ မဟုတ် ပါ ဘူး အသင်း တော် မဆက်ကတ်တာ လဲ ခေါင်း ဆောင် မိုင်း နေရာ လဲ မဟုတ် ပါ ဘူး
Taman lungeli tiyau bawe. Dabe me peyar kian cuma adua cuma o kankan zire yuba yongu. Pumbia. Eri yuba yong jang cuma ha kankan lare. Cuma buat dama kakele yari ne cuma jong yabe me. Eri yuba yongu be cuma swelane. Piata nari ne cuma jong yare ka peyar kian ngau kord hare. Peyar kian ngau lungeli miaso piang le zibu yandua kord hare. Acho lungeli cuma usang ne. Terori nama tamu. Peyar ye lane ngani lue doare chen ne shire. Tame cuma peyar kian yuba yongu cuma sepiro chine. Eri yuba yongu cuma mamire. Cuma dita maka miaso do lungeli peyar ye nanganore ko oma piate. Aku leshi chen ne jang cuma seida jado ama maho. Leshi jong du yare ayari jang cuma lemma lutuau. พยาธิกินนอกกูเวจมาสไลเซเวဖြစ်တယ်စိတ်ပြည့်စရာခြေနေတွေဝန်းနေစရာခြေနေတွေနဲ့ကြုံရပါတယ်ဒါမဲ့ကျမတည်တယ်ကျမရဲ့ခေါ်ခြင်းကဒီလောက်ပဲမဟုတ်ဖယားခင်ကျမကိုခေါ်ထားတဲ့ယူပါယုံကိုကျမမြင်ပြီးပြီဖြစ်တယ်ကျမအဲ့ဒီရောက်ပန်းလုံးနိုင်ထီအောင်ရောက်အောင်ပြေးဖို့ရန်အတွက်ကျမအထိတ်မှာဆုံးဖြတ်ချက်ချထားပြီးတာအဲ့တော့ကျမတို့ဘာကြောင့်အဲ့ဒီပြတ်သားတဲ့ဆုံးဖြတ်ချက်တွေချ
mien ya me yoda ka a di yupayung ko tu mien ne atwa cha tu twa de kha ma lan gi ma tu chom mot da ro ma hou ba tu ko ri tu ko yang sa lai de ta kha de no ko ye nyi a yin le ko nge song nyi phit de nyi yin ko twa pi ro a ko lu pi ko yang sa de ta cha nai ngan ko yang sa ta ye kwat the ko yang sa mo ta nai ngan ne ko yang sa le ma hou bu a cha nai ngan ko yang sa da ta to lo le ye set de kai sa phit de damn yoda ha a lu myo a chin ni tu chong ya be me le tu ma sait da ma ja twa so a jama ru twi ya a kaung song tu set pi lo a tat shin se be mai swe ti la ta ma khain khan ne yu ba yong shi de so yin tin ha kwa cha le me tu mya ri ne kwa le me khain khan ne yu ba yong shi de a tat da blo a tat da myo le so lo shin a mye dan a kaung song a tat shin ni de a tat da phit de yu ba yong shi de lu ri ji ji ba tu ro ba wa o phit da lo myo ma twa a mye dan ma a kaung song attention နေတယ်ဘာဖြစ်လို့လဲဆိုတော့သူတို့ကမျှော်လင့်ချက်ရှိတယ်သူတို့မှာပန်းနိုင်ရှိတယ်အဲ့အတွက်ကြောင့်မလို့ဖြစ်တယ်လို့အသက်မရှင်နေရဲ့စင်တိုင်းကိုအကောင်ဆုံးလှုပ်ဆောင်ရင်းနဲ့အသက်ရှင်နေတာဖြစ်တယ်အာမင်ပြောပါအောင်လှုပ်ဆောင်လေးသမျှမှာအကောင်ဆုံးလှုပ်ဆောင်ရမယ်ဘာကြောင့်မလို့လဲကျမတို့မှာယူပါယုံရှိနေတဲ့အတွက်ကြောင့်အဲ့ပြင်သူသူ့ရဲ့ယူပါယုံတွေကိုဖျက်ဆီးစေမဲ့အရာတွေကိုလည်းသူရှောင်နေဆိုတာကျမတို့တွေးရဥပမာဖာနော်ပိုရိဘာရဲ့မိမကသူ့တရက်မှာသူနဲ့အတူနေဖို့ရန်အတွက်ယောသက်ကိုခေါ်တယ်သူနဲ့အတူအိတ်ဖို့ရန်အတွက်ခေါ်တယ်ယောသက်ကပြောတယ်ကျွန်တော်ဖျားကိုပြစ်မှားမဲ့အမှုကိုရှောင်မယ်ဘာကြောင့်လဲဆိုတော့ကျွန်တော်မှာယူပါယုံရှိတယ်ယောသက်ဟာတနေ့ကြလို့ရှင်လူတွေများစွာဥညွံ့ရမယ်သူဖြစ်လာမှာအခုလောလောဆယ်ကကျွန်ကောင်းဆောင်လေးပဲဖြစ်သေးတယ်ခေါင်းဆောင်တော့ခေါင်းဆောင်ပဲအမေကျွန်ကောင်းဆောင်နိုင်ငံတစ်နိုင်ငံလုံးကိုဥဆောင်ရတဲ့သူလည်းမဟုတ်သေးဘူးဒီအခြေအနေလေးမှာဖျားသခင်နဲ့ကျွန်တော်နဲ့အဆက်အသွယ်ပြတ်သွားရင် तू တိတယ်ယူပါယုံနေရပြည့်စုံဖို့ရန်အတွက်ဘလို့မှမဖြစ်နိုင်မိတ်ဆွေတိလားကျမတို့ရဲ့အသက်တာမှာဖျားနဲ့အဆက်အသွယ်ပြတ်သွားရင်ကျမတို့ရဲ့ယူပါယုံနေပြည့်စုံလာဖို့ရန်အတွက်ဘလို့မှမဖြစ်နိုင်ယောသက်တိတယ်ဒါကြောင့်မလို့သူ့ရဲ့ယူပါယုံကို तू တန်ဖိုးထားတဲ့အတွက် तू ကယူပါယုံနေမှာ तू ကခိုင်ခန့်နေသူဖြစ်တဲ့အတွက်ကြောင့်သူ့ရဲ့ယူပါယုံကိုဖျက်ဆီးမဲ့အရာတွေကို तू ရှောင်တယ်ဒီနေ့သင်ဟာတကယ်ပဲယူပါယုံကိုဆွဲလန်းနေဆိုရင်ယူပါယုံဖြည့်ဆည်းမဲ့အရာတွေတင်ရှောင်လိုက်မယ်မတရားသောမိထုံတွေတင်ရှောင်လိုက်မယ်ငူးရစေးဝါးတွေတင်ရှောင်လိုက်မကောင်းတဲ့စကားတွေပြောခြင်းတွေအတင်းဖြင်းပြောခြင်းတွေကွဲပြားစီတဲ့အရာတွေတင်ရှောင်လိုက်မယ်ဘာကြောင့်မလို့လဲဆိုတော့တင်မှာဆွဲလန်းနေတဲ့ယူပါယုံရှိရဲ့အဲ့ဒီယူပါယုံကိုတင်ရအောင်ပြေးမယ်အာမင်အဲ့ဒါကြောင့်မလို့ဒါဟာ power of vision ယူပါယုံရဲ့တကူဖြစ်ပါတယ်ယူပါယုံရှိလိုက်လူတွေဟာနေခြင်းတို့မနေတော့ဖြစ်တယ်လို့မျိုးမတော်လာတော့အသက်တာကိုဖျားနှစ်သက်တဲ့အသက်တာနဲ့ပြင်ဆင်ပြီးတော့အသက်ရှင်မှုဖြစ်လာအဲ့ပြင်ယောသက်ဟာတန်ရှင်သောဝိညာဉ်တော်နဲ့အတူတူတွားလာတယ်ဆိုတော့ကျမတို့မြင်ရယောသက်ရဲ့အသက်တာကတန်ရှင်သောဝိညာဉ်တော်နဲ့ပြည့်ဝတဲ့အသက်တာဖြစ်ပါတယ်ဒါကြောင့်မလို့သူဟာဖာရောမြင်နေတွေ့တဲ့အခါဖာရောကသူကပြောတယ်ကျွန်တော်ကိုယ့်ရဲ့ညံနဲ့ဘယင်ရဲ့အိမ်မက်ကိုအနက်ပြန်မှာမဟုတ်ပါဘူးဖျားခင်ပေးတဲ့ဝိညာဉ်တော်အပြင်အနက်ပြန်မှာဖြစ်တယ်။တနည်းအားဖြင့်ပြောရမယ်ဆိုသူဟာ
tan shin no winyan no ne a mye ran twa la ni de pogo ti yaw phit de da chang tu thong ne ma jwa de kha ma le a mat de ye aim mat de tu a nat byan pe nai ne tu ye aim mat ko be tu na le yo yo ma ka tu mya ye aim mat de ko le tu ha na le pi lo a nat byan nai ne tu phit de ba chang mo le tu ye yu ba yong twa a ri ya lo at de mai swe ti la tan yu ba yong pye song la po ye twa tan shin no winyan no ye bait tait chin ne su jesus juma ro tat da ma lo at de aimat ne tu ha yang sa khan ya de aimat jaw akori tu nyu su pi lo yang sa khan de da mae aimat jaw me tu ha byin khan phit la aimat ko tu anat byan pe lo pharo ye aimat ko tu anat byan pe lo byin khan phit la atay ye ji jamaro bwa ma su jesus re phaya khan pe de tan shin no winyan no ye bait tait chin ni tamu tha bo lo de lu chho ri ya a ri ya ri cha mo tin ko nyin pe be me tin ko mong cha be me la ma lwat lai ne tan shin naw winyin naw ko be do ma la ma lwat ne lu ri cha winyin naw ko la ma lwat ne chuma tan shin naw winyin naw de twa la de ka chho lu ri ya chuma yu twa bi lo pyo de lu ri shi de a chho lu ri ya shao pyo ni de lo pyo de lu shi chuma taru ya aim ma a nat pyan pe de ka ma phit nai mu lo pyo de lu ri shi no da be me le chuma tan shin naw winyin naw set pyo swae kai ni de ba lo le so chuma ti de chuma ye aim mat de ko pye song si ma tan shin do winyan naw phit de da jaung winyan naw ne juma ro set twa bo yan twa lo de amen tin ha yupa yong ko swae lan do du phit de so yin tin ye atat da ma blo lakkhana shi ma le so yin yupa yong ni pye song la bo yan de winyan naw ne twa de atat da shi lein me amen pyo elisha ye atat da ma le chi ba elisha ya pyo ma me so ayan ko taw law ne lu ngai tyaw phit de သူ ਆ ဖျားတခင်နဲ့ပတ်သက်ပြီးစိတ်အားကြီးတဲ့လူတယောက်ဖြစ်တယ်။အေလိယာရဲ့နောက်ကိုသူလိုက်လာတဲ့အခါမှာသူ့အိမ်မှာရှိသမျှနော်သူ့ရဲ့လက်ရှိလှုပ်ဆောင်နေတဲ့လေယာလုပ်ငန်းတွေအားလုံးကိုသူဆွန့်လွတ်ပြီးတော့ခါရဲသူ့ရဲ့နွားတွေကိုတတ်ပြီးတော့ဟင်းချက်ပြီးတရွာလုံးကိုသူကျွေးပြီးတော့ဘိုင်းဘိုင်လုပ်ခဲ့တာဖြစ်တယ်။တနည်းအားဖြင့်ပြောမယ်ဆိုငါပြန်မလာတော့ဘူး။ငါဖျားနောက်ကိုပဲလိ
Elia ye bet tai na sa raung tu lo chin ne ba chang le so Elia ai khe ma tu ma nai ne prophet de shi ye u ma Jezebel ro ba ro ai prophet de ya tu khe kala ma le set pi lo shi ni se be Elisha ye khe kala ma set pi lo shi ni se be a ro Elisha ya ti de Elia ye bet tai ne be to twa lo ma ya raw u ai bet tai tha na sa po de bet tai ne ma be nga Jezebel ro nai nai ma nga dha ma be yan tu ye mhaw mai tgo ri nga phet si nai ma da jaung tu sia tani ma phaya thakin kho bo ni la de kha ma tu a pyo de tu sia naw ko tu light de tu sia naw ko tu light ni yin ne ta ye ma tu sia tu pyo de Elia Elisha min ni khe lai do ho nga phaya thakin nga ko kho ro me min di niya ma be ni khe do tu myo ri ta myo wi ta myo tu sia twa ai kha ma myo rai ma tu pyo de ni khe lai do di niya ma min ni khe lai do pyo bi me le Elisha set pi lo lai ni se be a song ti dai ang tu lai ni se be bait bait chin ko ma ya ma chin tu lai ni se be ji ji ba yu ba yong shi de tu ma tu ye yu ba yong ga ba le so ro bait bait na sa ya bu phit da a ri yu ba yong ga phaya khin than ga ni pi lo tu lo chin ne yu ba yong phaya thakin than ga ni pi lo tu ko phaya pe chin ne yu ba yong phit da Amen. Di ni jama ro tat ta ma jama ro ko khai khan se de yu ba yong shi la jama ro de ke Payadkin Gadidon is signing you by your name, Jamaru Kayabila. Elisha Maroi, you by your she, Payakin and Alilari, Bait in the Sadu Logene. Egamadua, a song tea down lighter. Nijamaru, you by your she, so you then a song tea down lightly. A choluri baja Murorema when I twa like pile. Dine Murosame, Nanipian Tatuare, Nanipian Samia, me, not the Nipian Tatuabiami. Baja Muro. အမှုတော်ခလီကစားစရာလိုမျိုးလုံနေတယ်ဆိုသူတို့မှယူပါရုံမရှိလို့ဖြစ်တယ်သူတို့လုံနေတဲ့အရာရာတိုင်းမှာဖျားသခင်နဲ့သူတို့ဟာ encounter ဖြစ်ပြီးလုတာမဟုတ်ဘူးဝါဒနာအရာလုတာစိတ်ဝင်စားလို့လုတာခံစားချက်ကြောင့်လုတယ်ဆိုတဲ့နေရာမှာပဲရှိသေးတယ်မိတ်ဆွေကျမတို့ဖျားနဲ့ပတ်သက်ပြီးတော့တွားတဲ့အခါမှာဟုတ်ပါတယ်အစခါစားမှာတော့ကျမတို့ကဖျားနဲ့မတွေ့သေးတဲ့အချိန်တွေရှိတယ်ဒါပေမဲ့ကျမတို့ဖျားချစ်လို့ဆိုတဲ့စက်ကပ်မှုမျိုးနဲ့အစပြုတ်လာတယ်
ောင်းပါတယ်ဒါပေမဲ့အဲ့ဒီနေရာမှာပဲမရက်လိုက်ပါနဲ့ဖယားခင်ချံကနေလာတဲ့ဖွင့်ပြချက်ကိုခံယူပါဖယားနဲ့တကယ်တွေ့သည့်အထိဖယားကိုရှာပါလို့အားပေးပါစေဖယားနဲ့ encounter ဖြစ်တဲ့အထိသွားဖို့ရန်အတွက်လို့တယ်ဖယားနဲ့တကယ်မတွေ့ဘဲနဲ့စက္ကတ်တဲ့အရာဆိုရင်ချက်ချမစက္ကတ်နိုင်မိုးရှေကဖယားနဲ့မတွေ့ဘဲနဲ့သူစက္ကတ်ဖို့ရန်အတွက်ကြိုးစားတယ်ဣသရေလလူတွေကိုသူကဲတင်ခြင်းနဲ့အဲ့ဒီတကြောင်သူပါလို့သူ့ရဲ့စိတ်အားကြီးခြင်းနဲ့သူစက္ကတ်တယ်။သူဖြစ်ချင်တဲ့အရာဣသရေလလူတွေကိုကယ်တင်ခြင်းနဲ့ရာအဲ့ဒီတကြောင်လို့သူအေဂုတ်တို့လူတယောက်ကိုတတ်လိုက်တယ်။သူ့လူတွေညှင်းဆဲတာမြင်တဲ့အခါသူတတ်လိုက်တယ်။သူ့ရဲ့စိတ်အားကြီးခြင်းနဲ့ပဲသူစက္ကတ်တဲ့အခါချက်ချမစက္ကတ်နိုင်ဘူး။နောက်ဆုံးမှထွက်ပြေးရတယ်။ဝရံပြေးဖြစ်ပြီးတော့နော်ဖာရောဘုရင်ကသူ့ကိုလိုက်တက်လို့ထွက်ပြေးရတဲ့လူဖြစ်လာတယ်။ကိုယ့်ရဲ့စိတ်အားကြီးခြင်းနဲ့ပဲကိုစက္ကတ်တာမလုံလောက်ဘူး။ဒါပေမဲ့တရက်မှာတော့ဖယားခင်တောင်းပေါ်မှာဖယားနဲ့တွေ့ဖို့ဖြစ်လာတယ်။ဖယားခင်နဲ့တွေ့တဲ့အခါမှာတော့သူဟာပြောင်းလဲသွားတယ်။သူ့ရဲ့ဘဝတစ်ခုလုံးကိုဆက်ကပ်ဖို့ရင်အတွက်ဖြစ်လာ။နောက်ဘယ်တော့မှမဆုတ်တော့ဘလို့ခက်ခဲနေပဲကြုံရကြုံရဘလို့ပြဿနာတွေပဲရင်ဆိုင်ရရင်ဆိုင်ရခေါင်းမာတဲ့အမျိုးတွေကိုသူဟာမဖြစ်နိုင်တဲ့နီလန်းမောင်းမြောက်များစွာနဲ့ဂတိတော်ပြည်တဲ့ကိုခေါ်သွားဖို့ရင်အတွက်ဥဆောင်တဲ့ခေါင်းဆောင်တစ်ယောက်ဖြစ်လာတယ်။ဘာလို့ရလဲ encounter ဖယားနဲ့တွေ့ခြင်းလို့ဖယားနဲ့ယူပါယုံထဲမှာတွေ့တယ်။သူဖယားသခင်နဲ့ open vision ထဲမှာသူတွေ့တယ်။လောင်နေတဲ့ခြုံပုတ်မှာသူဖယားနဲ့တွေ့သွားလို့ဖြစ်တယ်။ဒီနေ့အချို့လုံးလူတွေဒီနေ့လောင်နေတဲ့ခြုံပုတ်ကိုမြင်ဖို့လိုတယ်။ဖယားနဲ့တွေ့ဖို့ရန်အတွက်လိုတယ်။အဲ့ဒီဟာသင်ဘဝရဲ့ decision တွေဆုံးဖြတ်ချက်တွေအားလုံးကိုအပြောင်းလဲဖြစ်စေလိမ့်မယ်။အာမင်။ hallelujah ။အပြောင်းလဲမလို့နောက်ဆုံးချိန်ထိဖယားနောက်လိုက်နိုင်နေသူဖြစ်လာလိမ့်မယ်။အဲလီရှေကအေလီယာနောက်ကိုနောက်ဆုံးချိန်ထိလိုက်တယ်။နောက်ဆုံးချိန်ထိလိုက်တဲ့အခါဘသူမှနားမှမရှိတော့အေလီရှေအေလီယာရဲ့အနားမှာအဲ့ဒီချိန်မှာအေလီရှေတယောက်ပဲရှိတော့ဘသူမှမရှိတော့ဒါပေမဲ့အေလီရှေယူပါယုံရှိတဲ့အတွက်ဆက်လိုက်တယ်။ Then ယူပါယုံရှိအဆုံးထိတိုင်အောင်တည်မြဲလိမ့်မယ်။ပြောပေါ့ငါယူပါယုံရှိတဲ့အတွက်အဆုံးထိတိုင်အောင်တည်မြဲလိမ့်မယ်။အာမင်အဲ့တော့အဲ့ဒီနေရာမှာသူကစတင်ပြီးတော့နော်တနေရာရောက်တဲ့အခါမှာယော်ရမ်မြစ်ကိုလည်းသူတို့ဖြတ်ပြီးရောအေလီယာမေးတယ်မင်းငါနောက်ကိုနောက်ဆုံးချိန်ထိလိုက်တဲ့အတွက်ငါမင်းကိုဖာစုပေးရမလဲကြည်ပါအမြဲတမ်းမှတ်ထားပါနောက်ဆုံးချိန်ထိလိုက်တဲ့လူကပဲစုရလိမ့်မယ်ချိုးကလမ်းတဝက်ပဲရှိသေးတယ်စုလို့ခြင်းတွေနော်နော်နော်စအောင်နောက်ဆုံးချိန်ထိလိုက်ရင်သင်စုရလိမ့်မယ်ဟာလေလုယာအဲ့တော့နောက်ဆုံးချိန်ထိရောက်တဲ့အခါမှာအေလီယာမေးတယ်ဘာပေးရမလဲလို့မေးတဲ့အခါအေလီရှေကပြန်ပေးတယ်ကိုရောရဲ့ဝိညာဉ်နှစ်ဆကိုကျွန်ုပ်ကိုပေးပါအဲ့ဒီအခါမှာအေလိယဘာပြန်ပြောလဲဆိုရင်အငယ်30ပါเนาะဓမ္မရာဆိုရင်စတုထဆောင်ခန်းကြီး2အငယ်30 12မှာအေလိယကသင်သည်ရခဲသောစုကိုတောင်း၏သင်နှင့်ငါကွာသည်ကိုမြင်လင်ရမည်သို့မဟုတ်မရဟုဆို၏ထိုသို့နှုတ်ဆက်လျက်သွားကြစဉ်တွင်မိယထာနှင့်မင်းမင်းတို့သည်ပေါ်လာ၍ထိုသူနှစ်ယောက်တို့ကိုခွဲခွာသဖြင့်အေလိယသည်လေပွေအားဖြင့်ကောင်းကင်သို့တက်လေအေလိရှေသည်ကြည်မြင်လေငါအဘဣသရေလယထဣသရေလမြင်းပါတကားဟုဟစ်တော်လေနောက်တဖန်အေလိယကိုမမြင်ရမိမိအဝတ်ကိုကန်၍နှစ်ပိုင်းစုပ်လေအဲ့တော့ဒီမှာအေလိယပြောတဲ့စကားသိကောင်းတယ်ဟာမင်းတောင်းလဲစုကရခဲတဲ့စုဖြစ်တယ်ဒါပေမဲ့မရနိုင်တဲ့စုလို့သူမပြောဘူးရမယ်ရခဲသောစုတနည်းအားဖြင့်ပြောမယ်ဆိုရင်တာမန်စုမဟုတ်မိတ်ဆွေသိလားသင်ဟာယူပါယုံရှိတဲ့သူဖြစ်တယ်ဖယားနဲ့ supernatural နေပေမှာမြင်တော်သူဖြစ်တယ်ဖယားနဲ့ encounter ဖြစ်တော်သူတင့်မှာခိုင်ခန့်တဲ့ယူပါယုံရှိတဲ့သူဖြစ်တယ်ဆိုရင်တင့်ရဲ့ suit တောင်းနေရမတူတော့သူများတွေတောင်းတဲ့ suit တွေတင်မတောင်းတော့ခက်ခဲတဲ့ suit တွေတင်တောင်းလိမ့်မယ်တင့်ရဲ့ suit တွေကကောင်းငင်နိုင်ငံရဲ့ size လောက်ဖြစ်လာလိမ့်မယ်အချို့တွေ suit တွေကအရင်သေးတယ်တင်တောင်းအချို့တွေ suit တွေဖယားခင်အေးပြောစေဖယားသခင်ကိုနော် boring ဖြစ်စေတယ်ဖယားတို့အရင်လွယ်လွန်အားကြီးတယ်ကျမတို့ရိစုတောင်းနေတဲ့နေရာထွက်လာဖို့လိုတယ်ကြီးမားတဲ့စုတွေကျမတို့တောင်းဖို့လိုတယ်ဖယားသခင်ကျွန်တို့နိုင်ငံတွေကိုပေးပါလို့တောင်းရဲဖို့ရန်အတွက်လိုတယ်ဟုတ်တယ်ကျမ်းစာမပြောတဲ့ဆာလမ်မှာပြောတယ်နိုင်ငံတွေကိုငါသင်တို့ကိုပေးခြင်းနဲ့နိုင်ငံတွေကဖယားသားသမီးတွေအမွေဖြစ်တယ်အာမင်ကျမတို့ယူပါယုံထားတဲ့အခါမှာမိသားစုတစုစာပြောင်းလဲဖို့ပဲမဟုတ်ဘူးနိုင်ငံလိုက်ပြောင်းလဲဖို့ရန်အတွက်လူမျိုးလိုက်နိုးထလာဖို့ရန်အတွက်ယူပါယုံထားရမှာဒါပေမဲ့ယူပါယုံနဲ့ဘမပဲမြင်နိုင်တယ်ကျမတို့သဘာဝလွန်နေပေမှာပဲမြင်နိုင်တယ်သဘာဝလွန်နေပေမှာသင်ဟာဝင်ထွက်တဲ့လူဖြစ်တယ်မြင်နိုင်သောသူဖြစ်တယ်ဆိုရင်သင်ဆုတောင်းချက်တွေကမတူတော့အေလိရှေရဲ့ဆုတောင်းချက်ကမတူတော့ဘိတ်သိမ့်နှစ်ဆပေးပါလို့သူတောင်းလာတယ်က
ကာပေးပါအိမ်ပေးပါဆိုသိကွေးတဲ့ဆူတောင်းချက်တွေမှာမဟုတ်တော့သူလိုချင်တဲ့ဆူတောင်းကနိုင်ငံတနိုင်ငံလုံးပြောင်းလဲနိုင်မယ်ဗိတ်သိမ်မျိုးကိုကျွန်တော်ကိုပေးပါလို့သူတောင်းလာတယ်ဟာလေလုယာအဲ့တော့အေလီအေလီယာပြောတယ်ရခဲတဲ့ဆူဖြစ်တယ်ဒါပေမဲ့အရေးကြီးတဲ့တော့ချက်ဒီမှာပြောတယ်တင်းနဲ့ငါကွာဒီကိုမြင်လျင်ရမယ်ဟာရေဘေးပါလေအေလီယာနဲ့ เอลิเช่กวาดตัวได้เฉยมาเอลียาโกเอลิเช่ดิเสร็จมีนเลยซื้อยังเปียวบอกมีนเลยซื้อยังเสร็จปิ๊ดตุ้ยเลยซื้อยังย่าเลยมั้ยอ่าตอเฉ็ดผิดเอลิเช่เบ็ดได้ย่าล่ะไม่ย่าล่ะสรุปดิเอลิเช่เอลียาโกเสร็จจิล่ะไม่จิล่ะอ่อมามูดีเลย ကျမထပ်ပြီးပြောခြင်းနဲ့ကျမတို့ရဲ့မြင်ခြင်းမှာအများကြီးမူတည်တယ်အချို့တွေကမမြင်တတ်တဲ့အတွက်ကြောင့်ဘာမှမရဘူးဝိညာဉ်ရမှာမမြင်တတ်တဲ့အတွက်ကြောင့်မရဘူးဖះရုတ်ချစ်ပါတယ်လိန်မာတဲ့ခရိယံလေးဖြစ်တယ်ဒါပေမဲ့မမြင်တတ်ဘူးတို့မမြင်တတ်တဲ့ခုချိန်ဒီဒီတိုင်းပဲ ကောင်းကြီးလေဒီတိုင်းပဲဗိတ်သိက်လေဒီတိုင်းပဲတနိုင်စွန်းလေဒီတိုင်းပဲဘာကြောင့်လဲမမြင်တတ်လို့ဒါပေမဲ့ချစ်ရတဲ့ညီကောင်မောင်တမတွေဒီနှုတ်ကပတ်တော်ကျမဝင်ငှားတဲ့ခါမှာကျမမှာ တင်မြင်တယ်လို့ပဲတင်ရလိမ့်မယ်တင်ပုံမြင်လာလေလေပို့ရလာလေလေတင်ပုံမြင်လာလေလေပို့ရုံကြည်ခြင်းရှိလာလေယုံကြည်ခြင်းရှိလာလေတင်ပို့ပြီးတော့ရလာလေလေဖြစ်လာတယ်ဝမ်းနေစရာပဲချုပ်ခရီးရနေရဖះကိုချစ်ပါတယ်လိမ်မာပါတယ်လိမ်မာလေဆိုတော့အတ္တတကောင်းတယ်ဒါပေမဲ့ဝိညာဉ်ရမှာမမြင်နိုင်ဘူးဖြစ်တယ်မမြင်နိုင်တာမြင်နိုင်စွမ်းမရှိလို့မဟုတ်ဘူးဒါပေမဲ့ဘယ်လိုမျိုးမြင်ရမလဲ
lo lak khan ya shin nai mle position man kan swa ne niya mi yu de atwa ja ma ti bu phit a lo elia pyo de tin ne nga kwa di ko myin lin ya me pyo ba myin lin ya me yu ba yo ne tin myin ne so yin ya lai me phaya di khan ye taba wa lun phwin pya chin ni myin tet de so yin ya lai me phaya ye atan no cha tet de so yin ya lai me phaya saka ko myin tet de cha tet de so yin tin ni ya lai me hallelujah a lo elisha ye ta win ya ba le so ro tu ne elia khwa twa de a kha ma elia o tu chi bo yan twa phit de ဖယားကင်းတို့ခေါ်တယ်ခေါ်တဲ့အခါမှာမီးမင်းမီးယထားတွေပေါ်လာတယ်မီးနဲ့ပြည့်နေတဲ့ယထားလုံးတွေမီးနဲ့ပြည့်နေတဲ့မင်းတွေရောက်လာပြီးတော့အေလိယကိုခေါ်အေလိယကဒီတိုင်းတည့်တည့်လူနေနဲ့တက်သွားတာမဟုတ်ဘူးเนาะယထားနဲ့သူကတက်သွားတာအဲ့တော့ကြည့်ဖို့အတွက်ပြောမယ်ဆိုတကယ်ခတ်တယ်သူရဲ့ယူပါယုံထဲမှာစိတ်ဝင်စားစရာအခြေအနေတွေကအများကြီးပဲပြောရမယ်ဆိုကောင်းကင်တမန်တွေရောက်လာတာဖြစ်တယ်အဲ့ဒီနေရာမှာပြယူပါယုံကလုံးဝနော်ဟိုတာမန်ယူပါယုံမျိုးမဟုတ်တော့ဘူးလုံးဝအခြေအနေတွေရဲ့ supernatural ဖြစ်ပြောင်းလဲသွားပြီးတော့မီးတွေနဲ့ပြည့်နေတဲ့ယထာရရောက်လာတဲ့သူ့ရှိမှာမိစေမြင်အောင်ကြည့်ပါတင်းရှိမှာလေးပေါ်မှာမီးနဲ့ပြည့်နေတဲ့ယထာလုံးကြီးပေါ်လာမယ်ပြီးတော့မီးနဲ့ပြည့်နေတဲ့မြင်းရောက်လာမယ်ဆိုသင်ဘယ်လိုမျိုးခံစားရမလဲအနေနဲ့များတော့ကြောက်မှာပဲတမ်းမွေလဲအော်ပြီးတော့နော်အန်အိုဒီဖြစ်လုံးလုံးဘာမှမသိဖြစ်သွားနိုင်တယ်အဲ့လိုမျိုးခြေနေအေလိယောလာခေါ်တဲ့အခါမှာတခါရင်အခြေအနေတွေအကုန်လုံးက supernaturally change ဖြစ်သွားတယ်ဘာဝလုံးအပြောင်းလဲတွေဖြစ်ပြီးတော့အေလိယောအဲ့ဒီထဲမှာကြည်ရမလွယ်ဘူးဒီနားလေစီခြင်းနဲ့ကျမတို့ဒီတဘာဝလုံးနေပေးမှာဖျားပေးတဲ့ယူပါယုံကိုကြည်တဲ့အခါမှာကျမတို့အတွက်အဓိကဖျားပေးခြင်းနဲ့ message ကိုကြည့်တတ်ဖို့ရန်လိုတယ်။ဒီခါလေးမှာကျမတို့ကအချို့သောအရေးမကြီးတဲ့ message တွေကိုကြည့်ရင်းနဲ့အရေးကြီးတဲ့ message တွေလွတ်သွားတာရှိတယ်။
Ajo yuba yong ya an o mintas ya kaung nong lo. A ye jire message go mamie no be a ye ma jire message go be toabi a yong sai mi tate. Uma yetalone miene eria elishe a diga jiame message mahobu. Elishe a diga jiame message ga elia. Deme di di a yari ga erin yuba yong ne ma babile pani re a ya. Tibolure focus lower me yaga. Paya page ne message pire. Amen. The Galimajoluria, three you buy on the labiopia, a two you buy on the bamian a jow, or you buy on a below two san a jow, you buy on a block and ozia gown a jow. Amen. You buy on a diga message go to me, yellas, or a jamaica so yam beat it. A jow laser, the Kalima, a chodo, two san and obey gown a yaria, hold a paya, two san and obey gown jim, piatara, pide, let me a diga message ga. Bales or a sepido payal can tell my jumaro made up or lure. Ame, Ari Mamia will lose mamma solo woo. There may any tema paya, piojin, a page and a message go down so volure, me volure, pia. Daniela lobo, to a two senate the wa leba yenzong, to a shima bola, Daniela can you conema. Dame the edit the wa leba ga. A payadica page and a message mahobo. And now, mamma, ye shoe bola, A yeshu guy, the reward you be a mirror and nine you read. Oh, sub video Daniela Habalo, well, sound ya. Pay out the can see a page and a message go sound boy and lure. Okay, you buy your name, Jamaru ye focus mama doabo yan lure. Okay, and Jamaru mankans or ion cyber. Pay out ion cyber. Pay up page and a zagago ion cyber. Cardiamajumari, you buy only a shusha cut a day, Jama Dajamlo, Kanakana Dale Bure, Jamaru Payatin and Hangani, you buy your sound a kama, Shusha Kamuri, a yin la de Cadalima. The Majumaru Sasa Mulure, Sabiro Ayum Saipulure, Sabiro Payap page and a message for Jibu and Lure. Then you will be Payan it and connect Pedeca, Payat the King Pumbia Jing with them, Nale Lama Pede. Amen. Hallelujah. The Cadley Machamari, you buy only a Macana Rale Picampianine. Ekama, two zane you buy your Piazza Pura, two zane you buy your Piapura, Maho Pulule, at your tender day. Maho Babu. You buy your canna di pissy, Macana di pissy. Payap page and a message go Jamaru Yabua Bo Yi Pede. Carriage, you buy your nigger. No, can I leave it? A giant on my hobo. Sagali, the comedian lips in the nine. Much my you buy your lobo. Jamai, you buy your lap. I'm a truism about gong it the malem about. Jamai, you buy your him up. Me lem about a young little lenny I am about. Can't you take much my shame up in it and now my lunga in my eye lining? That to do leave it. A young lemma truism. Dabbing me any you buy your majamara to a quit anari, a nyai payadke, and nimbi light up shed. Tajamlo, the kalima, you buy your simple libe. Dabbing me a tema, a quit anna, gigi mamari lay, bani that. Ame? You buy your motiha? Dambo pshete a kama. Jamaru, ten the lumu damu piabum ho. You buy your nanga damuji. You buy your nanga payadke is the garo, pshete doja. A ye gee. The Kalima Macana, you buy only. The Kalima Tonian, eh? You buy only a poor beer around my jumaro, the young gee genlo at the day. Sinati little me, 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 a tarry, then me, I saw you not teach about Payasia Larry, you buy yongswa, the young gee bo, Macapu, okay, Macapu da Payasian, the other Larry, you buy yomes at Dandy. Come in demand about the Mimar of the Jarra Payasia Larry, you buy yong at Dandy. The major you buy only a long di macana. A lump your bums and a malareca. Payasia la la la, bea la la, nanga duirala. Tomorrow, Tinsia don't she. Tell me any chama deha. Young gee gene. Da payang out, gabio up today's video. Sudden chill and land is we. Then you have to be a thing as young gee gene, a polo rama, gee did. Metaba, payad can tomorrow young gee gene, do lolo up today. Ame? You buy your canna gin, a payalo load, I'm hobo. Jamari is young gin, a low loader. Jamari is young gin, a paya the king, a boo bomb beer, a low loader, pity. Then young gin dollar, paya the king, knit that city. Dajamlo, the cardalima, macanari, young gin, no jamaru macanari, you buy young liga,
ပို့လို့တောင်မှကျမတို့တို့ယုံကြည်ခြင်းထားဖို့ဖြစ်နေတယ်အဲ့ယုံကြည်ခြင်းဖရာသခင်ကိုနှစ်သက်စေတယ်ဟာလေလုယာအာမင်အဲ့တော့နောက်ဆုံးမှာအေလိယာအေလိရှေကိုအေလိရှေကအေလိယာကိုကြည့်တဲ့အခါမှာသေချာမြင်တဲ့အတွက်ကြောင့်ဖရာသခင်ကသူတို့နော်တကယ်ပဲဖရာသခင်ခြံကနေလာတဲ့ဘိတ်သိမ်းနှစ်ဆကိုသူလက်ခံရရှိတယ်ယူပါယုံထဲမှာဖရာပေးခြင်းနဲ့ message ကိုသေချာကြည့်ပါဟာလေလုယာဟာလေလုယာအာမင်အဲ့ဒီရလာတဲ့သင်မြင်တဲ့အတိုင်းသင်ရဲ့တက်တာမှာရလာမှာဖြစ်တယ်အဲ့တော့ကျမတို့ယူပါယုံနေရလူတွေကိုခိုင်ခန့်စေတယ်ဆိုတော့ကျမတို့တွေ့ရတယ် ယူပါယုံနေရလူတယောက်ရဲ့ဘဝအသက်တာကိုတိဆောက်ပေးနိုင်တယ်ဆိုတော့ကျမတို့တွေ့ရတယ်တတိပံရဲ့တက်တာမှာလည်းဒီလိုပဲသူဟာတမန်တော်ဝိတ္ထုအခန်းကြီး9မှာတတိပံကဧဝံဂေလိဟောတယ်အဲ့ဒီအချိန်ကဂျူးလူမျိုးတွေကယုံကြည်သူတွေကိုညှိမ့်မနှိပ်စက်တဲ့အချိန်ဖြစ်တယ်တနည်းအားဖြင့်ပြောရမယ်ဆိုခရစ်တော်ရဲ့ကိုသူတို့ဟာလက်မခံဘူးခရစ်တော်ရောင်ကားတိုင်းတင်သက်ပြီးတော့ခရစ်တော်ရဲ့နောက်လိုက်တွ
但现在五年了呢，比娃比表了，偏的是爸妈偏表了，没养了，俺不是好难的偏的呀。他们太他妈容易那不，那么说嘛，假如这地方我叫开那包比得破烟的路了，俺给伢子连的敲什么？兔子搞我家里，那老怪别么在偏远，这地方那俺多开车钱我不交，都得来等现在五年了呢，别的偏高人都细细瞄几眼，怕伢子肯一碰到我了个，怕伢子肯来呀，怕那耶稣眼里的我了个，你嘞？鸡巴刚跟喷了的过了个，路大的培养的跟一来呀罗，本来也那的过了个，俺们的有所以，偷偷了的边耍到阿丹的黑脚院，哪个被锁了，都是都泥泥耍，这红的边缘，牛边都嫩臭皮嘛，叫开那边在。得得看到的，明明都阿外个小路米西都路里车来他在，叫开那边生，得得喷的不成那丢了。The king issue, general, if winning with ten euro muba who shall so it. Do tell yet the king, either of you or do the epigo, not doma muba ne who jeez or the attendant trade or be my chain sally. Do go come yet or mugo, sholo de la win can she. And dima, do what the poy and reloaded a chima, the tape and a balo lace or two sanny duale, the shino winning on a pier the pier. Gong in those sissy mio jee, Bill Gile, Gong yo jee. ตัวเองเชนิวมั้งจิ๋วจมารุดาสนะก็เจ้าแค่เนี่ยปะพูดเรื่องลูเรียลาร์เรสโซลูชันเลยตีชาวบ้านเรื่องลูเรียลเวจิโรมาพี่เด้ไปยัดเปลี่ยนกางเงินเลยเนาะเชนิวเลยใส่โซลูเรียลเลสใส่โซจมารุดาลงมาตีชาร์ดถ้าจมารุดาติงเงินจ้าพี่เด้ลูกก็มาจมารุดาเตชันเนี่ยข้ามาเชนิวจิ๋วจมารุดาเตชันมาโหพยายามไม่ยุบายงูจิ๋วเตชันมาแต่จังกางเงินก็ซีซีมีโอจิตาพูดลูเลยกางเงินก็ซีซีมีโอจิตาอ่ะพอจิบารุเวจมารุดาพิจารณามาโหบุ อ่ะชั่วลูเรียลพยายามเก่งชั่วใครเนี่ยเชนิชิบะชั่วปีบุปผิวเรียลเชนิชิเอ็มอ่ะปอลูตัวลูเรตต์พูดอย่างนั้นหลายครั้งปอลูพยายามตีใครเนี่ยแต่ที่พังจ้ารู้พยายามแก่ลมลูกใครบาลูเลยสูรุษเชนพยายามแก่กางเงี้ยนี่เยสูโกรายมัดแต่เย็บปีโรแต่ที่พังว่าสามจูเนี่ยสวาตุเมียยูบายงว่าจีบะมาดูบุปผิวเลยปอลูจ้ารู้พยายามแก่ยูบายงเนี่ย ทวดตัวบาดิมโยมาเมเนเนเมงโอเอริลูเรวายลาจาเลเมลูเปียวเบเมแต่เทพังจ้ารอมาดูบุแต่เทพังจ้ารอมาดูรับเชียเมถ้าตู้กูพยายามขอเชิญเพื่อเดพระว่ามารอมาดูรับพี่กูกูมันสักแค่เชียมาแต่ไม่พยายามแก่ช่วยลูเรวรอมาดูรับเพื่อตู้ยตีเชียมาลูเรมีอาสับยังเลยบุยันจ้าพยายามขอเลยวันนี้จะเข้ามาเลย แต่ที่พันยี่ตีสองเจ้าทำไมไม่สุดที่ละแต่ที่พันยี่ตีสองเจ้าอาเพียงยงจีดูเรียมยาสว่าอีเวนเกลีปูฮอบุพิลาปูโนทาบุพิลาเลยไอ้เรื่องเพียงไม่ยงจีดูเรียมยาสว่าฮาเลียงเล็กเลยตัวบ้านเราตัวยงจีเจ้าโอ้เตยดีที่สามชาวดาเลยแต่หาดส่งตะคุอ่ะได้เบสีเนี่ยลูกพิลาเลยไม่สุดวิโรไม่ยงจีดูเรียมยาสว่าเลียงเล็กเยสูโอ้ไอ้มาสุดชอลู แต่เนี่ยมาปอลูพี่ลามิชอลูฮาเลยแต่ที่พันยี่ตีสองเจ้ามาตัวฮะแต่เด็กพี่มีเงี้ยว้าดีลูเย่เทียมมาแต่ส่งตัวคู่อะไรยงจีเชื่อฮะใครมาเนี่ยเลยไอ้ยงจีเจ้าบ้าเลยตัวยูบายงเนี่ยมาพยายามกันตัวกูสามจูเนี่ยเลย
ဖျားခင်ပေးတဲ့ယူပါယုံကသူ့ကိုသူ့ကြော့ဖြတ်ရမယ်နာကျင်ခြင်းကိုနာကျင်ခြင်းနဲ့မှသူ့ကိုခိုင်ခန့်စေတယ်။ဒါကြောင့်မို့ကျွန်မပြောရယူပါယုံကကျွန်မတို့ရဲ့အတ္တဓာတ်မှာကျွန်မတို့ကိုခိုင်ခန့်စေတယ်။ကျွန်မတို့ကြုံလာရမယ်အရာတွေကိုဖြတ်တန်းရမယ်အခါမှာခွန်အားဖြစ်စေတယ်။တဘာဝအပြင်တော့မမြင်ဆိုင်နိုင်ဘူး။ဒါပေမဲ့တဘာဝလိုယူပါယုံကတဘာဝလိုယဉ်ဆိုင်နိုင်မှုခွန်အားကိ
ตบ่าว่าลุนผีชินล่ะตบ่าว่าลุนผีชินมาไม่สวยบาลุซออฉู่ตัวเปตนาเนี่ยตบ่าว่าลุนเปตนาฤทธิ์ผิดอาเมนเออตูอะนี่เฉยมาตูเมียนไล่ได้ยูบายงจองตูบ่าผิดเลยสุรุษิยีชูโลเวตูอ่ะสุตองเนตูผิดล่ะจะบ่าคุณน่ะเลยเปียวเลยมั่นกันซอเตียนสุตองตะเลยเตียนยูบายงชิยมั่นกันซอสุตองตะเลยเอลิเชโลเวมั่นกันซอตองเนเปยเต็งนะซอตองตะเทพันจ้ารอมั่นกันซอสุตองเนโกรอดีดูฤทธิ์ปิ่มมิเดอะมะติเดอะตัวจองปิ่มมิเดอะอะเป็ดฤทธิ
ခွန့်လွတ်ပေးပါတကယ်တော့ကျမတို့လာဆိုကိုရောကျွန်တော်ဂိမ်းနဲ့ပေါက်တဲ့လူတွေအားလုံးတရားစီရင်ပေးပါလို့ကျမတို့တောင်းပါဖြစ်တယ်ဇာတိလူကထောသားနဲ့တုံ့ပြန်တယ်ထောသားထွက်တဲ့စိတ်တိုးတယ်ဒါမှမဟုတ်ယူပါယုံရှိတဲ့လူကဖျားတုံ့ပြန်စေခြင်းနဲ့ပုံစံနဲ့တုံ့ပြန်တယ်ဒါကြောင့်ပြဿနာတွေမှာကျမတို့ဖျားယူပါယုံရှာဖို့လိုတယ်ခိုင်ခန့်စေတဲ့ယူပါယုံရှာဖို့လိုတယ်အဲ့ဒီယူပါယု
Amen. Er tua, elu miu tu su down e, tu su down e kama, piad kenga, tu go, chozu re, yeshu ga tu go, mette ye pido chozu. Te kero yeshu a kamiro ye le ya bama tain no du pire. Te ni yapin pio a mesu ye. Yeshu ha, mette ye te elu gum lo do, ye pro he, yeshu ga amu pido a bi pide e tu jam lo, tain ne. Tapi baca orang Yesus mati ya dale. Tuh itu bayu ni bapa lu Yesus mati ya ni ale. Cuma yang je ayah tu kuat lo. Yesus tersahsi dengan dia kau kujuju poyan tu. Time biru mana ni no. Mati ya biru ramah teri pangku kujuju ni apa sih de. Ame di itu bayu ni alam yang an ozi kau ni itu bayu apa sih de. Tajam lu tu ha, tajam lu tu ayam esu ye nama, macam macam ye mana, luri gu kuen lu cene, tu ye tajam lu tu ha, yang tersane, yang sana ngeh. Hallelujah. Ramai sih cuma ruh ada zaman le, piala kan biri kain kain sih me juba yungu sanga pol luri. Terus le ada zaman juba yungu syakai dulu, yoda ada, elisha ada, tetepan ada zaman. Tolong kain-kain ini juga yang jaga itu lo. Jadi cuma ruh itu dah malay, kain-kain ini juga yang jaga bila, si bila. Kain-kain ini juga yang cuma ruh cina bila. Macam macam cina itu soal ini, pihak kencing ane biro juga yang lakukan yang si boleh no sahaja bi sangat polu re. Kalau si dah bi soalnya, ni dah matu juga yang suelan moyan ruh lo re. Saya dewi yang kecua piore. Cuma orang orang tua, yang cijen si boyan, dua yupa yang leh si bulur. Yupa yang ha, yang cijen ye, asai paling tak kupi de. Yang cijen so apa le? Macam ni tu, yang aku tima suelan cijen macam ni, tima suelan cijen so beri mac suelan le, yupa yang ni mac, suelan ni ya. Ame, cuma orang tua, yupa yang ni ni time mac, cuma orang yang cijen suelan ni bulur. Di lo piol lo, aluai mana ubahane? Tengye atat aku ubah yang boma ti saupa lo cuma solo je nama ho. Cuma ruh atat a ubah yang boma ti saupa mau payah zga boma. Nauka betul boma cuma ruh ti saupa macam ni. Ame, sama sahaja ubah yang siapa piol ngaru ubah yang boma ngaru boh ti saupa me di jangan ngaru pasiam lo ro. Nauka betul ngaru melilaro lo piol je nama ho.
ကျမတို့ရဲ့တက်တာတိဆောက်ရမှာနှုတ်ကပတ်တော်အပေါ်မှာဖြစ်တယ်။ဒါပေမဲ့ယူပါယုံကဒီနှုတ်ကပတ်တော်ကိုကျမတို့နားလေစေဖို့ရန်အတွက်တဘာဝလုံးဖျားတကယ်ဖွင့်ပြပေးတဲ့အရာဖြစ်တယ်။အချို့သောအရာတွေကျမတို့စံစာဖတ်ပေမဲ့နားမလည်နိုင်ဘူး။နားလည်ရင်လည်းကျမတို့မစက်ကတ်နိုင်ဘူး။ဘာလို့နေတာလဲ Holy Spirit ကိုလိုနေတယ်။ဝိညာဉ်တော်ဖျားရဲ့ဖွင့်ပြခြင်းကိုလိုတယ်။တခါတည်းမှာတော့ဝိညာဉ်တော်ကဖတ်နေရင်နားလေစေတယ် understanding ပေးလာတဲ့ change ရှိတယ်။တခါတည်းမှာတော့ဝိညာဉ်တော်ကဖတ်တဲ့အရာတွေကိုယူပါယုံနဲ့ကျမတို့ကို revelation ပေးတဲ့ change ရှိတယ်။ဒါကြောင့်မို့မိတ်ဆွေယူပါယုံဆိုတာကဖခင်သခင်ကျမတို့ကိုနှုတ်ကပတ်တော်ကိုနားလေစေတဲ့နေရာဖြစ်တယ်။ယူပါယုံနဲ့မှကျမဖခင်အတွက်ဘဝတတ်တာဆက်ကပ်ဖို့ဖြစ်လာတယ်။ဒါပေမဲ့ယူပါယုံကိုကျမကစက္ကတဲ့အခါမှာဖခင်ရဲ့နှုတ်ကပတ်တော်နဲ့ညီဖို့တော့လိုတယ်ဖခင်သခင်အတွက်ဟာလေလုယာကျမရဲ့စက္ကမှုကဖခင်အတွက်ဖြစ်တယ်နှုတ်ကပတ်တော်နဲ့တော့ညီဖို့လိုတယ်အကျိုးတော့ဖခင်ရဲ့နှုတ်ကပတ်တော်နဲ့မညီတဲ့ယူပါယုံတွေကိုတော့ကျမတို့ဒါဟာတတိထားဖို့လိုတယ်ကိုယ့်ရဲ့အသက်တာကိုဒါဟာနော်ဆင်ခြင်ဖို့ရန်အတွက်လိုတယ်နှုတ်ကပတ်တော်နဲ့အညီလဲယူပါယုံတွေကိုအနက်ပြန်တက်ဖို့လဲလိုတယ်ဥပမာတရက်မှာပေတရုဟာသူဆူတောင်းနေရင်ဘဝင်ဖြစ်တယ်ယူပါယုံရတယ်သူရဲ့ယူပါယုံထဲမှာဘာမြင်လဲဆိုတော့မတန့်ရှင်းတဲ့အကောင်တွေကိုဖះပြောတယ်ဒီအကောင်တွေကိုတက်ပြီးတော့စားပါဟာဒါတကယ်တော့သူတို့ရဲ့ဂျူးတွေထုံးစံအရဆိုရင်လုံးဝအစစ်မပြေတဲ့ကိစ္စဖြစ်တယ်သူတို့ကမတန့်ရှင်းတဲ့အကောင်တွေကိုစားလို့မရဂျူးတွေကမောရှိပြည့်ညတိကျန်းစာအရာအဲ့ဒီအကောင့်တွေစာရင်တို့ကအဖြစ်ဖြစ်တယ်အဲ့ဒါကြောင့်ငငယ်လေးတည်းကတို့ကမစားရတကြီးတည်းအထိမစားတသက်လုံးမစားဒါပေမဲ့ယူပါယုံထဲမှာဘာပြောလဲအဲ့ဒီအကောင့်တွေကိုတက်ပြီးတော့စားပါဟာဒါပေမဲ့မိတ်ဆွေသိလားအဲ့ဒါဖျက်ရဲ့ prophecy တနေ့မှာတပားအမျိုးသားတွေဟာယေရှုခရစ်အပြင်ကယ်တင်ခြင်းရလာမယ်ဆိုရယ် prophecy ရှိပြီးသားဒါပေမဲ့ပေတရုနားမလည်ဘူးအဲ့ဒီ prophecy ကိုဒါပေမဲ့ယူပါယုံကသူ့ကိုနားလည်အောင်ခွင့်ကြပေးတာဖြစ်တယ်။အာမင်။အဲယူပါယုံကကျမတို့ရဲ့တက်တာမှာဖခင်ရဲ့ logos ကို rhema ဖြစ်လာဖို့ရန်အတွက် revelation ကျမတို့ကိုခွင့်ပြပေးတာဖြစ်တယ်။ဒါကြောင့်ကျမတို့ကယူပါယုံရှိဖို့လို့ယူပါယုံတွေတတ်မိုးထားဖို့လို့ယူပါယုံတွေရှာဖွေဖို့လို့ဖခင်တကယ်စကားပြောခြင်းယူပါယုံနဲ့ဖခင်စကားပြောနိုင်နေဆိုတော့ကျမတို့နားလည်ဖို့လိုတယ်။ hallelujah အာမင်။အဲတော့ပေဒရုရိခမဘေသဘောပေါက်သွားအဲ့မတန့်ရှင်းတဲ့အကောင်ဆိုတာဘာပြောတာလဲသူတို့အနေနဲ့တပားအမျိုးသားဆိုသူတို့ကမတန့်ရှင်းမှုလို့သတ်မှတ်ထားတာဒါပေမဲ့အဲ့ဒီသူတွေဟာဖယားတကယ်မကယ်တင်နိုင်လောက်အောင်မတန့်ရှင်းတဲ့သူတွေမဟုတ်ဘူးဖယားကကယ်တင်ခြင်းအပြင်သူတို့ဟာတန့်ရှင်းသောသူတွေဖြစ်လာလိမ့်မယ်ဟာလေလုယာဒါကြောင့်ကျွန်တော်တို့သိဖို့လိုတယ်နော်ကျွန်တော်တို့မယုံကြည်သူတွေဟာသူတို့ကမတန့်ရှင်းမှုဆိုပြီးကျွန်တော်တို့မြင်မှုမဟုတ်သူတို့ဟာခရစ်တော်ဖယားရဲ့အသွေးတော်အပြင်တန့်ရှင်းနိုင်တဲ့သူတွေဖြစ်တယ်။ဖယားတကယ်မကယ်တင်နိုင်လောက်အောင်မတန့်ရှင်းတဲ့သူဆိုတာမရှိပါဘူး။ဖယားကကယ်တင်နိုင်တယ်။သူတို့ရဲ့ယေရှုကိုသူတို့ယုံကြည်မယ်ဆိုသူတို့ရဲ့အသက်တာဖြောင့်မတ်တော်သူတွေဖြစ်နိုင်တယ်။ဟာလေလုယာ။အာမင်။ဒါပေမဲ့အဲ့ဒါဘယ်လိုမျိုးနားလည်လာလဲ။ယူပါယုံအပြင်နားလည်လာတယ်။ပြောပါဦးကျွန်တော်ဘုရားမှာဖယားဖွင့်ပြမယ်ယူပါယုံလို့ရယ်။အာမင်ကျွန်တော်ဘုရားခိုင်ခန့်စေမယ်ယူပါယုံလို့ရယ်။Hallelujah ကျွန်တော်ဘုရားကိုနှုတ်ကပတ်တော်ကိုနားလေစေမဲ့ယူပါယုံလို့တယ်။ဒါကြောင့်မိတ်ဆွေဒီနေ့မှာတန်အဲ့ဒီယူပါယုံကိုလက်ခံဖို့ရန်အတွက်စာငတ်ပါလို့အားပေးခြင်းလေ။ယူပါယုံကိုလက်ခံဖို့ရန်အတွက်စာငတ်ပါ။စာငတ်ပါလို့ကျွန်မပြောတဲ့အခါမှာဒီနေ့မှာမိတ်ဆွေကိုနောက်ထပ်တော့ချက်တစ်ခုကျွန်မပေးခြင်းလေ။ပြီးခဲ့တဲ့ရက်တွေမှာလည်းကျွန်မယူပါယုံလက်ခံရရှိဖို့ရန်အတွက်ဘာလို့ရမလဲဆိုတဲ့တော့ချက်တွေပေးခဲ့ပြီးဖြစ်တယ်။ဒီနေ့မှာနောက်ထပ်တစ်ခုကျွန်မပြောခြင်းလေ။ရှမသဲခရစ်ဝင်ခန်းကြီး9အငယ်10မှာစေနှလုံးဖြူစင်သောသူတို့သည်မင်္ဂလာရှိကြ၏အကြောင်းမူကားထိုသူတို့သည်ဖျားခင်ကိုမြင်ရကြလက်တံစေနှလုံးဖြူစင်တဲ့သူတွေကပဲဖျားကိုမြင်ရမယ်လို့ပြောတယ်ဖျားရဲ့နိုင်ငံတော်နဲ့ဆိုင်တဲ့နတ်နည်းတဲ့အရာတွေဘယ်သူတွေကမြင်ရလဲစေနှလုံးဖြူစင်တဲ့လူတွေကမြင်မိစေတင်ဟန်တကယ်မြင်ချင်တဲ့ယူပါယုံနေရတဲ့တဖြစ်ချင်တဲ့ the sea around them မြင်သောသူရဲ့နေပေမှာသင်ဝင်ထွက်လို့ရတဲ့သူဖြစ်ချင်တယ်ဆိုရင်တော့ကျမတို့စိတ်နှလုံးကိုစောင့်ရှောက်ဖို့တိတ်ကိုအရေးကြီးတယ်စိတ်နှလုံးဖြူစင်တဲ့သူကပဲမြင်ရမယ်စိတ်နှလုံးနေပေဟာဖခင်သခင်ရဲ့ဖွင့်ပြခြင်းတွေ revelation တွေလာတဲ့နေပေဖြစ်တယ်ကျမတို့ရဲ့ spirit man ဒီဝိညာဉ်လူရဲ့ mind တွေကနေကျမတို့ရဲ့ဒီ physical လူရဲ့ mind တွေကိုဖခင်သခင်ကသူရဲ့ဖွင့်ပြချက်ကိုပေါ်ပြတာဖြစ်တယ်။
ဒါကြောင့်ကျမတို့ရဲ့ဒီ mind ဆိုရဲကျမတို့ရဲ့ဒီသွေးခေါ်နေပဲတိတ်ကိုအရေးကြီးတယ်။သူဟာ spirit man နဲ့ physical man ရဲ့ဂျားတွေကနေပဲဖြစ်တယ်။သဘောပေါက်မလား။ကျမတို့ရဲ့ဝိညာဉ်လူနဲ့ခန္ဓာလူရဲ့ဂျားတွေကနေပဲဖြစ်တယ်။အဲ့ဒီနေရာမှာဖခင်စကားပြောတဲ့အရာကိုကျမတို့ရဲ့ဒီ physical လူကကြားတဲ့အခါမှာလက်တွေ့လို့တယ်။ကျမတို့ရဲ့ mind ကကျမတို့ရေတောက်မယ်လို့သူကပြောလိုက်တဲ့အခါကျမတို့ရဲ့လက်ကရေခွက်စီကိုရောက်သွားပြီးတော့ကျမတို့တောက်တယ်။ဘာဖြစ်လို့လဲ။ခန္ဓာကိုယ်ရဲ့လိုအပ်ချက်ကိုဒီနှလုံးသားကနေစကားပြောပြီးတော့အုံနောက်ကိုအမိန်ပေးတယ်။အုံနောက်ကနေပြီးတော့ကြံတဲ့ခန္ဓာကိုယ်ပြန်ပြီးအမိန်ပေးတာဖြစ်တယ်။ Okay အဲ့ဒီအပိုင်းကိုကျမအသေးစိတ်မရှင်းပြတော့ဘူး။ဒါပေမဲ့မိတ်ဆွေနားလည်မယ်လို့ယုံကြည်။ကျမတို့ရဲ့စိတ်နှလုံးဟာဖရာသခင်ရဲ့ဖွင့်ပြချက်တွေလာတဲ့နေရာဖြစ်တယ်။အဖယားခင်ဖွင့်ပြချက်တွေလာမဲ့နေရာတန့်ရှင်းဖို့ရန်အတွက်လို့အဲ့ဒီထဲမှာတနေ့တနေ့မတန့်ရှင်းတဲ့အရာတွေနဲ့ပဲပြည့်နေမယ်ဆိုရင်ဖယားရဲ့ဖွင့်ပြခြင်းတွေကျမတို့လက်ခံလို့ရမှာမဟုတ်အစိမ့်နှလုံးကိုစောင့်ရှောက်ဖို့ရန်အတွက်လည်းကျမ်းစာမှာအချင်းချင်းပြောတယ်ငါသားသင်းရဲ့နှလုံးငါအပ်ပြီးတော့ငါသားသင်းရဲ့နှလုံးကိုအထူးသဖြင့်စောင့်ရှောက်လို့နှလုံးဒီအသက်ရဲ့အခြေမြစ်ဖြစ်တဲ့အတွက်အသက်နှလုံးကိုစောင့်ရှောက်လို့စိတ်နှလုံးဖြူစင်တဲ့သူတွေကမင်္ဂလာရှိအချင်းချင်းစိတ်နှလုံးကောင်းစားမှပဲအရာရာမှာကောင်းစားမယ်ဖခင်ကစိတ်နှလုံးကိုစောင့်ရှောက်ဖို့ရတဲ့အချင်းချင်းပြောခဲ့ဘာလို့လဲဆိုတော့အဲ့ဒီနေရာဖခင်စကားပြောတဲ့နေရာဖြစ်တဲ့အတွက်အဲကြောင့်စိတ်နှလုံးကိုကျမတို့တန့်ရှင်းရေးလုပ်ရမယ်စိတ်နှလုံးလေးကိုဝင်လာသမျှကျမတို့လက်ခံလို့မရစိတ်နှလုံးထဲကိုမာရွဲ့တဲ့အရာတွေကဝင်လာဖို့ရန်အတွက်တာဆွေးဆောင်နေတာဖြစ်တယ်။လုံးဝတကားဝမှာနော်ခူးစီနေတဲ့ကောင်တွေကအများကြီးပဲမတန့်ရှင်းတဲ့အရာတွေ။စိတ်နှလုံးရဲ့တကားပေါက်၃ခုရှိပါတယ်။ပထမတစ်ခုကတော့ကျမတို့ရဲ့အမြင်ဖြစ်တယ်။ကျမတို့မြင်တဲ့အရာကျမတို့ရဲ့စိတ်နှလုံးထဲဝင်သွားတယ်။အဲကျမတို့အမြင်တွေကိုကျမတို့ကယူဆိုင်ဖို့လို့ရမကောင်းတဲ့အရာတွေကျမတို့မကြည့်ဖို့လို့မကောင်းတဲ့အရာတွေတကားပိတ်တတ်ဖို့လို့ရအာမင်ပြကျမတို့ရဲ့အကြာလည်းအရေးကြီးတယ်ကျမတို့ရဲ့ကြားနာခြင်းတွေကနေပြီးတော့ကျမတို့ဟာစိတ်နှလုံးဟာလွှမ်းမိုးခြင်းခံရတယ်မကောင်းတာတွေပဲကျမတို့ကြားတယ်ယုံကြည်ခြင်းမရှိတဲ့စကားတွေကြားတယ်မတန့်ရှင်းတဲ့စကားတွေကျမတို့ကြားတယ်နေရာပေးတယ်ဆိုကြားလိုက်ကျမတို့ရဲ့စိတ်နှလုံးဟာလည်းညစ်ညူးလာတယ်အဲ့ခါဘုရားခင်စကားပြောလာတဲ့အခါမှာကျမတို့စိတ်နှလုံး ready မဖြစ်တော့negative နဲ့ပြန်တုံ့ပြန်တယ်။ယုံကြည်ခြင်းမရှိဘဲနဲ့ပြန်ပြီးတုံ့ပြန်လာတယ်။နောက်တစ်ခုကတော့ကျမတို့ဘယ်လိုမြင်လဲဆိုတော့ကျမတို့ဗဇက်ဖြစ်တယ်။ကျမတို့ရဲ့စိတ်နှလုံးရဲ့တကားပေါက်နောက်တစ်ခုကတော့ကျမတို့ရဲ့ဗဇက်။ဗဇက်လို့ဆိုတဲ့အခါမှာကျမတို့ဗဇက်နေဘာတွေစားလဲဆိုတာလည်းအရေးကြီးတယ်။သင်စိတ်နှလုံးလွှမ်းမိုးတယ်။ကျမတို့ဘာတွေ consume လုပ်လဲထည့်လဲ။အရက်တွေမွေးရစေးဝါးတွေဒီအရာတွေကသင်စိတ်နှလုံးလည်းထိခိုက်စေ။ဒါကြောင့်မို့ဒန်ယေလကမတန့်ရှင်းတဲ့အစားအစာတွေသူရှောင်တယ်နောက်တစ်ခုကတော့ကျမတို့ရဲ့ဗဇက်ကနေဘာတွေထွက်လဲကျမတို့ဗဇက်ကနေထွက်တဲ့အရာတွေကလည်းကျမတို့ရဲ့စိတ်နှလုံးကိုတက်ရောက်မှုရှိတာဖြစ်တယ်တင်းစိတ်နှလုံးနဲ့ရှိတဲ့အရာတွေကအပြုံထွက်တာဖြစ်တယ်လို့မျိုးတင်းရဲ့ထွက်လိုက်တဲ့အရာတွေကလည်းတင်းစိတ်နှလုံးကို affect ဖြစ်စေလူကစိတ်နှလုံးရှိတဲ့အတိုင်းနှုတ်မွတ်တယ်လို့ပြောတယ်သင်အထဲမတန့်ရှင်းတဲ့ຢာနဲ့ပြည့်နေမတန့်ရှင်းတဲ့ຢာတွေပြောတယ်မတန့်ရှင်းတဲ့ຢာတွေသင်ပြောတဲ့အခါမတန့်ရှင်းတဲ့ຢာတွေကြားပြီးမတန့်ရှင်းတဲ့ຢာတွေထဲမှာပြန်ရောက်လာအဲကျမတို့ဒီစိတ်နှလုံးရဲ့တကားပေါက်တွေကျမတို့စောင့်ရှောက်ဖို့လို့တကယ်သင်ဟာဖခင်သခင်ထံကနေလာတန့်ရှင်းတဲ့ယူပါယုံတွေဖွင့်ပြခြင်းတွေအသက်တာမှာအလိုရှိရယ်ဖခင်သခင်စကားပြောလို့ရတော်သူဖြစ်ခြင်းနဲ့ဖခင်အတန်ကိုကြားတဲ့သူမြင်တော်သူယူပါယုံတွေကိုလက်ခံရရှိတော်သူဖြစ်ခြင်းနဲ့ဆိုရင်သင်စိတ်နှလုံးကိုအထူးသဖြင့်ဆောင်ရှောက်ပါအာမင်စိတ်နှလုံးတန့်ရှင်းဖို့ရန်အတွက်လိုတယ်စိတ်နှလုံးဟာဖခင်ရဲ့စိတ်နှလုံးနဲ့ညီဖို့ရန်အတွက်အမြဲတမ်းမှညှိနေဖို့ရန်အတွက်လိုတယ်ခွင့်မလွတ်ခြင်းတွေမုန်းတီးခြင်းတွေမနာလိုခြင်းတွေဖယ်ဖို့ရန်အတွက်လိုတယ်မဟုတ်ရင်ဖခင်ကယူပါရင်ဖွင့်ပြရင်တော့မှသင် perceive မလုပ်နိုင်လက်မခံနိုင်ဘာကြောင့်မလဲဆိုတော့သင် ready မဖြစ်တဲ့အတွက်ကြောင့်အဲ့ဖခင်ခင်သင်တန်ရှင်းပေးနိုင်တယ်ဒီနေ့မှာကျွန်မနဲ့အတူဆူတောင်းရအောင်ဖခင်ခင်ကျွန်တော်ကျမကိုယူပါရင်နေဖွင့်ပြပါကျွန်တော်ကျမကိုခိုင်ခန့်စေမယ့်ယူပါရင်ကိုဖွင့်ပြပါအကယ်လို့သင်မှာအဲ့ဒီယူပါရင်ရှိထားပြီးပြီဆိုရင်လဲအဲ့ဒီယူပါရင်အပေါ်မှာဆက်ပြီးတော့လမ်းလျှောက်ဖို့ပြီးတော့ထပ်ပြီးတော့လေဖခင်သင်နေ့ရက်တိုင်းမှာလိုအပ်တဲ့ယူပါယုံတွေလည်းဖွင့်ပြမှာဖြစ်တယ်အာမင်တာ၍ prophetic ဖြစ်တဲ့မျိုးဆက်တွေဖြစ်ဖို့ရတဲ့ကိုယ့်ရဲ့တတ်တာကိုစက္ကရအောင်တာ၍ဖခင်ထံကနေလာတဲ့ဖွင့်ပြခြင်းတွေနဲ့တွားတဲ့မျိုးဆက်ဖြစ်ဖို့ယုံကြည်ခြင်းရှိတဲ့မျိုးဆက်ဖြစ်ဖို့နှလုံးသားကောင်းစားတဲ့မျိုးဆက်ဖြစ်ဖို့ရတဲ့ကျွန်တော်တို့အတူတူကစက္ကရအောင်